မင်္ဂလာပါရှင်ကျမတေကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့2023ခုနှစ်ဩဂတ်လမှာမိုးရွာသွန်းနိုင်တဲ့ချိန်နဲ့ကြိုတင်ခန့်မှန်းချက်တွေကိုမိုးရွာသူတည်ဝန်နိုင်ခန့်မှန်းပေးတဲ့စရအကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်ဩဂတ်လမှာမိုးရွာသွန်းနိုင်တဲ့ချိန်နဲ့ခန့်မှန်းချက်ကတော့ Meteo Blue SC Ensemble Global Model ဇူလိုင်လ25ရက်ဒီနေ့မိုးလဲတနင်္လာမှာတော့မိုးရွာသူတည်တဲ့အွန်လိုင်းကကိုလိုထုတ်ပြန်ခဲ့ပါတယ်။နေ့စဉ်ပုံမှန်ရွာသွန်းမြင့်အထက်3.5လက်မကနေ2လက်မအထိပုံမှန်ရွာနိုင်မဲ့ပြည်နယ်နဲ့တိုင်းတွေကတော့တရိုင်းနိုင်တိုင်းဒေသကြီးမွန်ပြည်နယ်၊ကရင်ပြည်နယ်၊ပဲခူးတိုင်း၊ရှမ်းကုန်တိုင်း၊အေရတိုင်း၊ရခိုင်ပြည်နယ်တို့ဖြစ်ပြီးတော့နေ့စဉ်ပုံမှန်ရွာသွန်းမြင့်ခန့်သာရွာသွန်းနိုင်တဲ့ပြည်နယ်နဲ့တိုင်းတွေကတော့ရခိုင်ပြည်နယ်မြောက်ပိုင်း၊ချင်းပြည်နယ်၊ကယားပြည်နယ်၊ရှမ်းပြည်နယ်နေပြီးတော့မကွေးတိုင်းမန္တလေးတိုင်းအောက်ပိုင်းကချင်ပြည်နယ်ထပ်ပိုင်းတွေဖြစ်ပါတယ်။နေ့စဉ်ပုံမှန်ရွာသွန်းမြင့်အောင်3.25လက်မကနေ3.95လက်မအထိရွာနေနိုင်တဲ့ပြည်နယ်နဲ့တိုင်းတွေကတော့မန္တလေးတိုင်းအထက်ပိုင်းစကိုင်းတိုင်းကချင်ပြည်နယ်အောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းဖြစ်တယ်လို့မရသာသူတေတီဝန်နိုင်ကခန့်မှန်းထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့အင်အားရတာစကေး 4.30 ရှိတဲ့ငလျင်မြင်းကမှလှုပ်ခတ်သွားတဲ့ဆွေအကြောင်းကိုဖော်ပြပေးကြပါမယ်။2023ခုနှစ်ဇူလိုင်လ25ရက်နေ့ဒီနေ့မြန်မာစံတော်ချိန်2:44မိနစ်စက္ကန့်30အချိန်မှာတော့ဟာခါမြင်းလင်းစကန်ကနေအရှိမြောက်ဘက်58မိုင်ကဝေးကွာတဲ့မြန်မာနိုင်ငံပြည်ဝင်မြင်းကမျိုးတောင်အနောက်တောင်ဘက်၄မိုင်ကကွာမြောက်လက်တီကျူ 22.8 ဒီဂရီအရှိလောင်ကျီကျူ 64.4 ဒီဂရီအနက်118ကီလိုမီတာကိုဗဟိုပြုပြီးတော့အင်အားရတာစကေး 4.3 အဆင့်ရှိရဲ့အင်အားနှင်းငယ်ရှိတဲ့မြင်းလင်းတစ်ခုလှုပ်ခတ်သွားကြောင်းတိုင်းထောင်ရရှိတယ်လို့မိုးလေဝသနဲ့ဇနဗေဒညွှန်ကြားမှုဦးစင်းဌာနကထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အားကောင်းလာတဲ့လေဖိအားနှိမ်ရှုံ့အခြေအနေဖြစ်ပေါ်နေတယ်လို့မိုးလေဝသနဲ့ဇနဗေဒညွှန်ကြားမှုဦးစင်းဌာနကသတိပေးထုတ်ပြန်တဲ့အကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်ဇူလိုင်လ25ရက်နေ့ဒီနေ့မြန်မာစံတော်ချိန်2:00ချိန်ထုတ်ပြန်ချက်ရဒီနေ့မြန်မာစံတော်ချိန်12:00ခွဲချိန်တိုင်းထောင်ချက်တွေရတော့ဘင်္ဂလားပင်လယ်ကိုအနောက်နယ်ပိုင်းနဲ့၎င်းနယ်ဆန်ဆန်လျက်ရှိတဲ့ဘင်္ဂလားပင်လယ်ကိုအနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်တာပရဒိရှ်ပြည်နယ်မြောက်ပိုင်းကန်တော့အော်ရတာပြည်နယ်တောင်ပိုင်းကမ်းခြေကြီးမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေဖိအားနှင်းရှုံ Wellmark Low Pressure Area ကတော့ဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းတဲ့လေဖိအားနှင်းရှုံကတော့ပုံမအားကောင်းလာနိုင်ပြီးနောက်24နာရီအတွင်းမှာမုန်တိုင်းငယ် depression ဖြစ်ကိုရောက်ရှိနိုင်ကအနောက်အနောက်မြောက်ဘက်ကိုဖြင်းညင်းစွာရွေ့လျားနိုင်ပြီးတော့အိန္ဒိယနိုင်ငံ Indra Pradesh ပြည်နယ်မြောက်ပိုင်းအော်ရတာပြည်နယ်တောင်ပိုင်းကမ်းခြေတွေကိုဖြတ်ကျော်ဝင်ရောက်မယ်လို့ခန့်မှန်းထားတာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့2023ခုနှစ်ဇူလိုင်လ25ရက်ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသတင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်ထိမိုးလေဝသတိုင်းထွားချက်တွေရတော့လောကရဲ24နာရီအတွင်းကကယားပြည်နယ်မှာတိမ်တင်းတင်းဖြစ်ထွန်းခဲ့ပြီးမြေပြင်တော်စကိုင်းတိုင်းဒေသကြီးထပ်ပိုင်းမကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်မှာနေရာချင်းချင်းဘူတိုင်းဒေသကြီးရှမ်းပြည်နယ်ရှေ့ပိုင်းနဲ့ကရင်ပြည်နယ်တွေမှာနေရာစိစိနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးတက်ကြုံရွာပြီးမိုးပြင်းနဲ့မှာဒေသအလိုက်နဲ့မိုးကြီးခဲ့ပါတယ်။မှတ်သားပေါ်ရာမိုးရင်ကြီးတွေဟာချောင်းဆောင်မြို့မှာ 2.3 လက်မမိုးတော်မြို့မှာ 3.15 လက်မကြိုက်ကမိမြို့မှာ 3.33 လက်မရဲကုန်းမင်္ဂလာတော်မြို့မှာ 2.24 လက်မမော်ရမြိုင်မြို့မှာ 2.38 လက်မမချမ်းမောင်းမြို့မှာ 2.35 လက်မဘေးမြို့မှာ 1.85 လက်မကောတောင်မြို့မှာ 1.18 လက်မလောင်းလုံးမြို့မှာ 1.83 လက်မနဲ့တန်ရဲမြို့ပေါင်းမျိုးတွေမှာတော့တိသမ6.1လက်မအစီအစဉ်ဖြစ်ပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားချက်တွေရတော့ဘင်္ဂလားပင်လယ်ော်အနောက်လယ်ပိုင်းနဲ့၎င်းရဲ့ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်ော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံ Indra Pradesh ပြည်နယ်မြောက်ပိုင်းကန်တော့အရိတာပြည်နယ်တောင်ပိုင်းကမ်းခြေတွေမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေဖိအားနှင်းရှောင်းဝန်ကတော့ဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းတဲ့လေဖိအားနှင်းရှောင်းဝန်ကတော့ပုံမအားကောင်းလာနိုင်ပြီးနောက်24နာရီအတွင်းမှာမုန်တိုင်းငယ် depression ဖြစ်ကိုရောက်ရှိနိုင်ကအနှောင်းမြောက်ဘက်ကိုဖြည်းဖြည်းချင်းချင်းရွှေ့ရှားနိုင်ပြီးတော့အိန္ဒိယနိုင်ငံ Indra Pradesh ပြည်နယ်မြောက်ပိုင်းအော်ရတပြည်နယ်တောင်ပိုင်းကမ်းခြေတွေကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာမုတ်တုံတွေအားတင်းတွေကနေအားကောင်းပါတယ်။
ထူးခြားတဲ့အခြေအနေဟာဒီနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုင်းထွားချက်တွေရတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းဒန်ဆူတွေဟာအနောက်မြောက်ဘက်ကိုဝင်ရှာနိုင်တယ်လို့ခန့်မှန်းရပါတယ်။အနောက်ဘက်မြန်မာချိန်ကြီးခန့်မှန်းချက်ကတော့နေပြည်တော်မကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်မှာနေရာချင်းချင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့ချင်းပြည်နယ်မှာနေရာစစ်စစ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာနှံ့ပြမိုးတက်ကြုံရပြီးမိုးပြင်းနယ်မှာနေရာကွက်ပြီးတော့ငုံကြည့်နိုင်ပါတယ်။ကြွားရံရှာလို့ဖြစ်ပါတယ်။မြမပင်လယ်ပြင်မြမကန်ရံတက်ရှောင်းတဲ့ကန်တော်ပင်လယ်ပြင်တွေမှာတစ်ခါတရံမိုးတက်နေပြီနေကြရောက်ပြီးတော့လှိုင်းတင်တဲ့ကနေတိုင်းကြည့်ပါမယ်။မိုးတက်နေပြီကြရောက်စင်မှာရေပြင်းမြေပြင်းနေပြီဟာတနာရီကိုမိုင်30ကနေ35မိုင်တိတိုက်ခတ်နိုင်ပါတယ်။လှိုင်းပြင်ဟာမြမကန်ရံတက်ရှောင်းတဲ့ကန်တော်ပင်လယ်ပြင်တွေမှာ9ပေကနေ9ပေကရှိနိုင်ပါတယ်။နောက်နေ့အတွက်ခမ်းမန်းချက်ကတော့မုတ်တုံလေးအာတင်တင်ကနေအားကောင်းနေပါတယ်။နေပြည်တော်နဲ့ညီတော်အတွက်ကတော့မက်ဘတ်မင်းချိန်ကြီးခမ်းမန်းချက်ဟာနေရာကွက်ချမုတ်တဲ့ကြုံရပါမယ်။ရွာရန်ရှာလို့ပြဖြစ်ပါတယ်။ရန်ကုန်မြို့နယ်ဤတွိုင်းတွက်ကတော့မက်ဘတ်မက်ချိန်ကြီးခမ်းမန်းချက်ဟာမိုးတကြိမ်နှစ်ကြိမ်ထစ်ကြုံရပါမယ်။ရွာရန်ရှာလို့ပြဖြစ်ပါတယ်။မန္တလေးမြို့နယ်ဤတွိုင်းတွက်ကတော့မက်ဘတ်မက်ချိန်ကြီးခမ်းမန်းချက်ဟာနေရာကွက်ချမုတ်တဲ့ကြုံရပါမယ်။ရွာရန်ရှာလို့80ဖြစ်ပါတယ်ရှင့်။ဆက်လက်ပြီးတော့အာဖဂန်နစ္စတန်နိုင်ငံမှာတော့ရေကြီးရေရှမ်းမှုတွေကြောင့်လူ30ကျော်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။အာဖဂန်နစ္စတန်နိုင်ငံမှာဒီသတင်းပတ်အကောင်ကနေအိမ်တွေမျောပါသွားအောင်ရွာသွန်းခဲ့တဲ့မုတ်တုံမှုကြောင့်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးတော့အနည်းဆုံးလူ30ဦးကျော်လွန်ခဲ့တဲ့ကြောင်းတဘာဝဘီယန်နဲ့ဆိုင်ရာဝင်ကြီးဌာနကတောင်းရင်ရှိသူတဦးကဇူလိုင်လ23ရက်မှာဆိုပါတယ်။ကပူးမြို့တော်အရှိပဲ46ကီလိုမီတာ29မိုင်အကွာဂျာရခရိုင်မှာမိုးရွာသွန်းပြီးတဲ့နောက်နေရတဲ့ချိန်မျောပါခဲ့ပြီးတော့နောက်မှာအနည်းဆုံးလူအယောက်30ကျော်လွန်ခဲ့တဲ့ကြောင်းဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူမိုဟာမက်ကဆိုပါတယ်။ခရိုင်နှစ်ခုလုံးမှာဆက်စပ်ပေါင်း60ကျော်တရားရရှိခဲ့တဲ့ကြောင်းနဲ့နောက်ထပ်လူအယောက်40ထက်မဲပျောက်ဆုံးနေတယ်လို့ဆိုပါတယ်။အာဖဂန်တာလီဘန်အဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဆာဘီဟူလာမူဂျာဟစ်ကတော့ဝမ်းနည်းကြောင်းတမန်တော်ထုတ်ပြန်ခဲ့ပြီးကယ်ဆယ်ရေးအဖွဲ့တွေနဲ့ကမ္ဘာ့အုပ်ချုပ်ရေးအဖွဲ့တွေကိုလည်းကျန်းရေးသူမိသားစုတွေကိုကူညီပေးဖို့တောင်းဆိုခဲ့တာပါ။ဒေါက်တာတွေရဲ့ပြည်ထနာကလိုအပ်သလောက်အကူအညီမရတာဖြစ်ကြောင်း NGO တွေနဲ့တာလီဘန်အရာရှိတွေကလာကူညီကြပေမဲ့ဒီအကူအညီတွေကသူတို့အတန်မလုံလောက်ဘူးလို့ရီဝေးတန်တဲ့ရှာမူဟာမန်ကဆိုပါတယ်။မနစ်ကမုတ်တုံရာသီရေလွှမ်းမှုကြောင့်အာဖဂန်နစ္စတန်မှာလူဒါဇင်နဲ့ချိန်ခွလွန်ခဲ့ပြီးရာနဲ့ချိန်တဲ့နေအိမ်တွေနဲ့တရိတ်ဆန်တွေမျောပါသွားခဲ့ပါတယ်။ဆက်လက်ပြီးတော့မန်လေးမြို့ဂျီဝမ်းဆေးဆိုင်ရွှေငွေကျပ်သိန်း800တန်ဖိုးကဓများတိုက်ခံရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။မန်လေးမြို့အောင်မေတာဇန်မြို့နယ်24လမ်းနဲ့25လမ်းကြား62လမ်းပေါ်မှာရှိတဲ့ဂျီဝမ်းဆေးဆိုင်မှာတော့ရှင်မန်နေ့ည9နာရီလောက်ကရွှေငွေစွတ်စွတ်ပေါင်းကာလာတံပိုးကျပ်သိန်း800ခန့်တိဓမြတိုက်ခိုင်ခဲ့ရကြောင်းသိရပါဗျ။ဖြစ်စဉ်ကတော့ဇူလိုင်လ24ရက်ည9နာရီဝန်းကျင်မှာစိုင်ပိတ်နေစဉ်မှာ Honda Fit အဖြူရောင်နဲ့အမျိုးသား9ဦးကတော့လက်လက်ရှိနှစ်လက်အတူတလက်ကိုကင်ဆောင်ပြီးတော့စိုင်တင်းကိုဝင်လာကဆိုင်ဝန်ထမ်းဖြစ်သူဦးကျော်စိန်ဦးကိုရှိုင်းနဲ့ထိုးကျိပြီးတော့ကျန်တဲ့ဝန်ထမ်းတွေကိုလည်းလက်ပြန်ကျိုးတုပ်မှောက်ခိုင်းကစေးဆိုင်ရောင်းချရောက်ငွေပါဝဲရွှေတွေကိုယူဆောင်သွားကြတယ်လို့သိရပါဗျ။ဒီလိုတမျှတိုက်ခံရမှုကြောင့်ဆိုင်တွင်းကငွေကျပ်သိန်း300ကရွှေပြက်9မူတာ2ကွင်လက်ကောက်9မူတာ10ကွင်ရွှေတုံးတုံး30ကျပ်သာငကက်6ရံတို့နဲ့အတူတူဆိုင်တွင်းမှာရှိတဲ့ CCTV နဲ့ဆက်ဆက်ပစ္စည်းတွေကိုယူဆောင်သွားပြီးသူတို့စီးနှင်းလာတဲ့အဖြူရောင် Honda Fit ရှင်နဲ့မောင်းနဲ့ထွက်ပြေးသွားကြောင်းသိရပါဗျ။လက်ရှိချိန်မှာတော့တမျှတိုက်ကျိုးလွန်ခဲ့တဲ့သူတွေကိုဖမ်းဆီးရမယ့်ဆောင်ရွက်လျက်ရှိကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့ဘိုးဘန်ကထုံးမဲ့ငွေကျပ်2000တန်ငွေစက်ကိုကြောင့်ရှမ်းပြည်နယ်မြောက်ပိုင်းလူလူတွေကြားမှာကြေးရိုင်းနေတဲ့ဆွေကြောင်းကိုဖော်ပြပေးကြပါမယ်။ဘိုးဘန်က2000ကျပ်တန်ငွေစက်ကိုထုံးမဲ့ကိစ္စကြောင့်ကုန်စင်းလုံးတွေမြင့်တက်လာနိုင်တယ်ဆိုပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းလူလူတွေကြားမှာကြေးရိုင်းနေပါတယ်။တရုတ်နယ်စပ်ဖြစ်တဲ့မူဆယ်မြို့မှာတော့ငွေကျပ်2000တန်ထုံးမယ်ဆိုပြီးကြေညာပေးတဲ့နောက်ရွှေဆိုင်ကားရောင်းဆိုင်တချို့ပိတ်ထားပြီးဒေသခံတချို့ကတော့အခြေခံစားသောက်ကုန်တွေကြိုတင်ဝယ်ယူတာတွေရှိတယ်လို့မူဆယ်မြို့ကအသက်60ဝန်းကျင်မြို့သားကဆိုပါတယ်။စက်တိတ်တက်နိုင်တဲ့သူကတိတ်၊နှိတ်တက်နိုင်တဲ့သူကနှိတ်အဲ့လိုဝယ်ထားကြတယ်။စီဆိုရင်လည်းတဘုံတက်နိုင်ရင်လည်းတဘုံဝယ်ထားကြတယ်။ဒီထက်ပိုတက်မှာကိုစွရင်နေကြတယ်2000တန်တော့မထွက်သေးဘူးဒီလောက်တက်နေတာ2000တန်ထွက်ပြီးရင်တော့ဒီထက်ပိုပြီးတက်မယ်လို့ခံမှန်းထားတယ်လို့ဆိုပါတယ်။ငွေကျပ်2000တန်ငွေစက်ကိုထုံးမယ်လို့ကြေညာပေးတဲ့နောက်မူဆင်မှအခြေခံစားသောက်ကုန်တွေဖြစ်တဲ့ဆန်စီတွေကလည်းပဲအရင်ကထက်ဈေးတက်သွားတယ်လို့သူကဆိုပါတယ်။ဆန်နေစီတွေဈေးကတအားတက်သွားပြီးပေါ်စမ်းမွေးကတသိန်းတထောင်ဖြစ်သွားပြီးတချို့ဆိုင်တွေဆိုရင်မရောဘူးဆိုပြီးတော့အဲ့လိုဖြစ်သွားတယ်။အဝေးထည်တွေရောင်းချနေတဲ့လာရှုမျိုးကအသက်23နှစ်ဝန်းကျင်အမျိုးသမီးတဦးကလည်းငွေစက်ကို2000ကျပ်
တန်ထုတ်မယ်လို့ကြေညာပြီးတဲ့နောက်ကွန်ပျူတာတွေနှုတ်တော့မှိုင်းလို့မရတော့ဘူးလို့ဆိုပါတယ်။ကျမတို့ကပစ္စည်းမှားတယ်ဆိုရင်တချို့ဆိုင်တွေကမပေါ်ပေတော့ဘူးခဏလောက်ရှင်းတမ်းတယ်ပေါ့။တချို့တိုင်တွေကတော့ရတယ်အခုကတရွံ့ရွံ့စီအရန်တော်တော်လေးခဏလောက်နားထားရတယ်လို့ဆိုပါတယ်။အန်ယူဂျီရဲ့ပြောရေးဆိုခွင့်ရှိသူဦးနေဖုံလကတော့2000နိုင်ငံဝဆက်ကူကြောင့်ငွေကြေးဖောင်းပွမှုဟာဒေတာပေါ်ပြလာနိုင်တယ်လို့ဒေတာရင်သတင်းမီဒီယာတွေမှာဖြေကြားပါတယ်။ဗိုလ်ချုပ်ဆောင်မင်းထွန်းကတော့2000နိုင်ငံဝဆက်ကူကိုအကန့်အသတ်နဲ့သာထုတ်ဝေတာကြောင့်ငွေကြေးဖောင်းပွမှုမဖြစ်နိုင်ဘူးလို့ဇူလိုင်လ24ရက်နေ့ကဖြေကြားထားတာတွေ့ရပါတယ်။မာရဝိစီယဗုဒ္ဓရုပ်ပွားတော်မြတ်ကြီးတိဆောက်ပြီးစဉ်မှုနဲ့ဇူလိုင်လ23ရက်နေ့မှာကြာရောက်ခဲ့တဲ့စင်ပြူတော်ရထအနန္ဒကရဲ့တနည်းပြင်းဝင်းနေထိမ့်မဲ့အနေနဲ့2000ကျပ်တန်ဝဆက်ကူကိုအကန့်အသတ်နဲ့သာထုတ်ဝေသွားမယ်လို့ဗဟိုဘဏ်ကဇူလိုင်လ23ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်ရှင်။